ိုပြီးတော့ရင့်ကျက်လာတဲ့ကျော်ထက်စော်လို့ကျွန်တော်ထင်တယ်ဒီ2023မှာရှိတဲ့ကျော်ထက်စော်ကကိုရိုမေးတို့ပေါ့နော်လူငယ်9နှစ်လောက်ကကျော်ထက်စော်လောက်မှမတော်ဘူးဆိုရင်တော့ကျွန်တော်ညံ့လို့ပဲကျွန်တော်တွေးတယ်ကျွန်တော်ဗဘူးဆရာတောင်းနေလဲကျွန်တော်သဘောထားလိုက်မယ်ဆိုရင်ကျွန်တော်ရုပ်လုံးသွင်းတဲ့အရုပ်ကလေးတွေပို့ပြီးတော့တောက်ပလာရင်လို့ကျွန်တော်ထင်တယ်ကျွန်တော်ရဲ့ပုံဖော်မှုကိုလည်းချစ်ပေးကြရတော့ကျွန်တော်တို့အရသာ taste နှစ်ခုကိုဟင်းတစ်ခွက်မှတပြိုင်တည်းစားရတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်ဟုတ်ကျော်ထက်စော်ရဲ့လို့ဖြစ်လာဖို့ဆိုတာထပ်ပေါ့နော်ကျော်ထက်စော်ရဲ့ဇက်ကောင်နေဖြစ်လာဖို့ကျွန်တော်ပိုအားစိုက်တာဆိုတော့ကျော်ထက်စော်ရဲ့ဒီရိုက်တဲ့ဇက်ကောင်နေဖြစ်လာဖို့အတွက်ကတော့ကျွန်တော်ကတော့ဟင်းတို့ခတ်ချက်တယ်လို့ပေါ့နော်မပါမဖြစ်တဲ့အရသာတစ်ခုပါရအောင်ကျွန်တော်စေတနာထည့်လိုက်တဲ့သဘောပါပဲအဖက်ဖက်ကနေပြီးတော့ကျွန်တော်အလုံးเกมทุกคนลงโจษาได้ไอ้แท้มามาจนเราอ่ะตะไส้ตะเตดาปาได้ตูเตี่ยวอเนเนี่ยดีฮีนนี่ทุกครั้งกาวหมดด้วยจนเราเนี่ยสีตนาฤปูပြီးတော့อ้าไซပြီးတော့ปูไปไล่တဲ့ตะบอပါပဲဆိုတော့จนเราလုတ်တဲ့လုတ်တိုင်းมาတော့สีตนาထားတယ်ဆိုတော့ဒီကားတွေထဲมาจนเราရဲ့สีตนาကိုပြိသက်တွေอ่ะအရသာတစ်ခုเนี่ยတတ်မှတ်လိုက်လို့ရှင်တော့ခင်းကောင်းเนี่ยကောင်းเนี่ยဟင်းလေးတစ်ခွက်ဖြစ်သွားအောင်ဗောနော်ဟုတ်ဒီလောကကိုစပြီးကျွန်တော်တို့ကစခြေလန်းစားတဲ့အခါမှာကျွန်တော်တို့အတွက်ကြတော့ဒါအစိမ့်သက်သက်လေပညာရေးတစ်ဖက်နဲ့ကိုမိဘကလည်းဒါဒီကို educated ဖြစ်တဲ့လူတယောက်ဖြစ်စေချင်တာဆိုတော့သူတို့ဖြစ်စေချင်တဲ့အရာတစ်ခုကိုလည်းစူးစမ်းရတယ်ကိုဘက်ကကိုလိုချင်တဲ့အရာတစ်ခုကိုလည်းပြန်ပြီးတော့ပြန်စူးစမ်းရတဲ့အခါမှာနည်းနည်းလေးကျွန်တော်တို့ကညှိဝါတဲ့အပိုင်းလေးရှိရပါတော့ဒီလောက်ရတဲ့အပိုင်းလေးရှိရဆိုတော့ဒါကတော့ကျွန်တော်ကတော့အရှိမှာတော့ဟိုတကယ် first step အနေနဲ့ကျွန်တော်အများကြီးပြင်ဆင်ခဲ့တာဆိုတော့လေအခက်ခဲရေလို့တော့တိတိကျကျအဲ့လိုမျိုးချပြဖို့လောက်ထီတော့မရှိခဲ့ဘူးလူတိုင်းအားလုံးစ조사နေတဲ့အရာတခုလိုပဲစ조사ပြီးကိုယ်လည်း조사ခဲ့တယ်ပေါ့နော်အဲ့ဒါမှခုနပြောသလိုမျိုးကိုယ့်ရဲ့မေတ္တာတရားနဲ့စေတနာတွေဂယုနိုင်ပို့ထည့်လိုက်တဲ့အခါမှာကိုကတော့ကျွန်တော်ကျော်ထက်စော်ဆိုတာတဲ့ကျွန်တော်ရဲ့ဒီဇက်ကောင်လေးတွေကျွန်တော်ရုပ်လုံးသွင်းတဲ့ဇက်ကောင်လေးပေါ့နော်ကျွန်တော်ဗဘူးဆရာတောင်းနေလဲကျွန်တော်သဘောထားလိုက်မယ်ဆိုရင်ကျွန်တော်ရုပ်လုံးသွင်းတဲ့ရုပ်ကလေးတွေပို့ပြီးတော့တောက်ပလာရင်လို့ကျွန်တော်ထင်တယ်အဲ့ဒါမှနောက်ကနေအရေးကြီးတာကတော့ဝိထုတွေရေးခဲ့တဲ့စာရေးဆရာကြီးတွေကျွန်တော်တို့ရိုက်ပေးတဲ့ဒီဒရိုက်တာတွေကျွန်တော်တို့ရွေးချယ်ပေးတဲ့ပရိုဂျူဆာတွေပေါ့နော်ဆိုတော့သူတို့ရဲ့ပါဝင်ရတဲ့အားတွေလည်းအရင်ရေးကြည့်အောင်ပေါ့နော်ဒီလိုလူမျိုးတွေကိုယ့်ပုံမှာလည်းတကယ်ကိုစေတနာတွေမြင့်တာတွေထားမှကျွန်တော်တို့ကလည်းယုံလုံးကြွလာဆိုတော့လေအရာအလုံးပေါ်မှာကျွန်တော်တို့ကထုစစ်ပြီးတော့လောက်ရတာဖြစ်တဲ့အတွက်ကျွန်တော်ကျော်ထက်စော်ဇက်ကောင်လေးပို့ပြီးတော့ယုံလုံးကြွလာထင်ပါတယ်ဟုတ်ပို့ပြီးတော့ရင့်ကျက်လာတဲ့ကျော်ထက်စော်လို့ကျွန်တော်ထင်တယ်။ဘာဖြစ်ဆိုကျွန်တော်ဒီ2023မှာရှိတဲ့ကျော်ထက်စော်ကလွန်ခဲ့တဲ့9နှစ်လောက်ကအခုလိုမေးသလိုပေါ့နော်။လွန်ခဲ့တဲ့9နှစ်လောက်ကကျော်ထက်စော်လောက်မှမတော်ဘူးဆိုရင်တော့ကျွန်တော်ညံ့လို့ပဲကျွန်တော်တွေးတယ်။ဆိုတော့အတွက်ကျွန်တော်ကကျွန်တော်2019မှာကျွန်တော်ဇလန်းတွင်စောင့်ဝင်တယ်။19မှာတွေးရင်ကျွန်တော် 18 မှာဆိုရင် 19 ထပ်ပိုလောက်ကမယ်။19မှာပြတဲ့ရိုက်တဲ့ကားကလည်းအရှိရ19ထပ်ပိုကောင်းမယ်ဆိုတော့တကားပြီးတကားပို့ပြီးတော့ပြိတ္တအတိမတ်ပြုတ်လာလို့ကျွန်တော်ထင်ပါတယ်ဟုတ်အလုံးလုံးတဲ့အချိန်မှာတော့အလုံးနဲ့ကိုရီးကိုတော်ခွဲထားစေချင်တယ်ကောင်းလာတယ်ပြီးတော့ဟုတ်ခွေးဖြစ်လာတယ်လို့မြင်တယ်ဟုတ်မြင်တယ်ကျွန်တော်ကတော့ကိုတော့ကျွန်တော်ချီးကျူးတယ်ဒါပေမဲ့ကျွန်တော်တို့မှာဟိုအရာအားလုံး perfect မဖြစ်သေးဘူးကျွန်တော်လိုအပ်နေတဲ့အပိုင်းတွေအများကြီးကျန်သေးတယ်ကျွန်တော်ကိုတည်တယ်ဒါပေမဲ့တစ်ခါကြာလို့ရှိရင်လူဆိုပြင်းတယ်အဲ့လိုမျိုးအဲ့စိတ်လေးတော့ရှိရဲဒါကတော့လူတိုင်းရှိရဲလို့ထင်တယ်ကျွန်တော်လည်းရှိရဲဒါပေမဲ့အဲ့အတွက်ကိုကျွန်တော်ဟိုဖြည့်နေရတာပေါ့နော်ဆိုတော့ဟိုကြံခဲ့တဲ့နှစ်တွေကကျော်ထက်စော်တော့အခုဒီနှစ်မှာတော့ပို့ပြီးတော့ဟိုကိုအလုပ်ပေါ်ပို့အားစိုက်ပြီးပို့ရင်းကျက်လာလို့ကျွန်တော်ထင်ပါတယ်ဟုတ်အသေးဥဆောင်ခြင်းဒီကျွန်တော်ရဲ့ဘဝတစ်ခုလိုပဲဘယ်လိုခံယူလဲလို့အမြင်နဲ့မေးတယ်ကျွန်တော်ကဝါသနာဆိုတာတဲ့ဘဝလိုခံယူလိုက်တဲ့အခါမှာကိုဘဝယူကိုပုံဖော်ထုစေရတဲ့လူတယောက်အနေနဲ့ကျွန်တော်ဒီကျွန်တော်မှမလုပ်လို့ရှိရင်ကျွန်တော်ဘဝကဘယ်သူမှပုံဖော်မထုစေဘူးဖြစ်တဲ့အတွက်ကျွန်တော်ရဲ့ကျွန်တော်ဘဝ equal to ကျွန်တော်တယောက်ဆောင်ပေါ့နော်ဆရာကျွန်တော်အတွက်ပို့ပြီးတော့ပို့ပြီးတော့အရာထင်လာတယ်လို့ကျွန်တော်ပြောရမှာပေါ့နော်ဟုတ်ပါဘူးခေပြီးခေပြီးကျွန်တော်နေလို့စမလို့ကျွန်တော်စင်းမော်ရောက်သွားပြီဆိုကျွန်တော်အပြင်မှာတက်တက်နေရင်တော့ကျွန်တော်လည်းကြည့်ကောင်းခြင်းနဲ့လှခြင်းနဲ့ဆိုတော့အဲ့လိုစိတ်ရှိရဲဒါကတော့ဒီတရုတ်ဆောင်ဖြစ်နေလို့လားတော့မသိဘူးเนาะအပြင်သွားရင်သူများထက်တော့ပို့ပြီးတော့ကြည့်ကောင်းတဲ့လူတယောက်ဖြစ်ချင်တာပေါ့เนาะဒါပေမဲ့ဇက်ကားရဲ့ရောက်သွားပြီခါကျရင်ကျွန်တော်အဲ့ဒါကြီးမသိတော့ဘူးဟို
အဥမာကျွန်တော်တို့ကိုဒီ silent way တွေလုပ်ပြီးဆိုရင် maker ဆရာကြီးရှိမယ် maker ဆရာကြီးနဲ့တိုင်ပင်ပြီးတော့လောက်ရတဲ့လူတွေအများကြီးရှိမယ်ပေါ့သူတို့တွေကတော့ရောဒါလေးကောင်းတယ် driver ဒါလေးကောင်းတယ်ဆိုတော့ကျွန်တော်ဒီတိုင်းမနေအဲ့တော့လည်းကျွန်တော်အရှိရကားတွေတုန်းကဆိုလို့ရှိရင်ကျွန်တော်အခုကိုမြတ်ထုံးမှာဆိုလို့ရှိရင်ကျွန်တော်အခု weight နဲ့ overweight ဖြစ်တယ်ပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်အဲ့မှာခုကို insecure မဖြစ်နေဘူးပေါ့နော်ငါဒီနည်းနည်း weight တွေတက်လာဆိုတော့ဥမာဘယ်လိုပြောမလဲမလုံခြုံဘူးကိုမလုံခြုံတဲ့စိတ်တွေမရှိဘူးပေါ့နော်ဆိုတော့ကျွန်တော်အပြည့်အဝကိုကျင့်တတ်တယ်ဆိုတော့အဓိကကျွန်တော်ကတော့ဇာကားရိုက်ပြီးဆိုတော့ဟိုတစ်ခါကြလို့ရှင်တော့လေဟိုပရိသတ်တွေအမြင်ပါဆိုကျွန်တော်နည်းနည်းလေးဟို makeup များနေရတော့ဘာလို့ရှိတတ်တယ်အဲ့ဒါကြတော့တစ်ခါကြရင်ကျွန်တော်တို့ဂယုမဆိုင်မိအောင်ပေါ့နော်ဘာလို့လဲဆိုတော့ဟိုဇာကားရိုက်နေတဲ့အချိန်မှာကြတော့တစ်ခါကြလို့ရှင်ကျွန်တော်တို့ကအသေးစိတ်တော့တစ်ခါကြရင် line မကြည့်နိုင်ဘူးအဲ့လိုမျိုးရှိသွားတယ်တကယ်တမ်းလောက်ရမယ်ဆိုတော့ကျွန်တော်အလှပထက်ဇက်ကောင်ပို့ပြီးတော့ရုပ်လုံးကြွားဖို့တော့ပို့အားစိုက်တယ်အစိုးလေးရောက်ပုံမှာဟိုဇက်ထဲကဇက်ကောင်တော့အဲ့မလားအတက်ချင်တော့ကိုနိုင်လေးကိုမုန်းညာတယ်ဒါပေမဲ့ကျွန်တော်ရဲ့အတေးဥဆောင်မှုတော့အားပေးကြတယ်ပေါ့နော်ကျွန်တော်ချီးကျူးကြတယ်အဲ့လိုမျိုးမြင်ရတယ်ဒီမှာကျတော့လေဒါကျတော့ဇက်ထဲကဇက်လန်းနဲ့ဇက်ကောင်နဲ့ချစ်တယ်လို့ဟိုကျွန်တော်ရဲ့ပုံဖော်မှုကိုလည်းချစ်ပေးကြတယ်တော့ကျွန်တော်တို့အရသာ taste နှစ်ခုကိုဟင်းတစ်ခွက်မှတပြိုင်တည်းစားရတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်ဟုတ်ပါဘူးအဲ့လိုမျိုးလည်းခံမတူရဲ့ဟုတ်လာပါဗျအခုကျွန်တော်စိုက်ရိုက်ဖို့ရှိတယ်အဲ့ကားကလည်းကျွန်တော်တို့အရှိရ character တွေနဲ့မတူတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ကနည်းနည်း challenge တစ်ခုဖြစ်မဲ့ character တစ်ခုပေါ့ကျွန်တော်ကတော့အဲ့တွက်ဘယ် character ကိုမှကျွန်တော်ကြောက်တယ်ဆိုတာမရှိဘူးဘာလို့ဆိုတော့ကျွန်တော်တို့ကလူသားတိုင်းရဲ့ဘဝကိုပုံဖော်တဲ့ထဲကလူတစ်ယောက်ပဲဆိုတော့လေဆိုတော့အသက်ရှင်နေတဲ့လူအတူတူချင်းစီကဘဝတွေပုံဖော်တဲ့ကျွန်တော်ကတော့ဆက်ပြီးစူးစမ်းကြည့်ချင်သေးရဆိုတော့ဘာဖြစ်လဲစူးစမ်းကြည့်ချင်လဲဆိုတော့ကျွန်တော်ကကိုတော့ဟိုဇလန်တွဲတွေမှာတော့ကိုပြပြီးရ character ရိုက်ကြိုက်တယ်အတိမတ်ပြူတယ်ဆိုတာမျိုးတော့ရှိပေမဲ့ကိုကျွန်တော်အားမရသေးဘူးအများကြီးလုံနိုင်သေးရလုံကြည့်ချင်သေးရဆိုတော့စိတ်တွေတော့အများကြီးဖြစ်တာပါเนาะဟုတ်